one channel ကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာ one channel ကနေပြီးတော့ပတ်စဉ်အယူတော်မင်္ဂလာဟောဆန်းအနေနဲ့လမ်းစဉ်ရတရားတွေကိုထုတ်လွှင့်ပေးလျက်ရှိပါတယ်ကျွန်တော်တို့ဘာမင်းသိန်းခါရဲ့တပည့်ရင်အောက်ခင်မြင့်ဖြစ်ပါတယ်ဒီတစ်ပတ်ဇန်နဝါရီ18ရက်နေ့ပြီးတော့23ရက်နေ့အထိဗုဒ္ဓဘုရင်မွေးဖွားသူများဗုဒ္ဓဘုရင်သားသမီးများအတွက်တပတ်တာယူတော်မင်္ဂလာဟောဆန်းကိုဟောကြားပေးတော့မှာဖြစ်ပါတယ်ဒီတစ်ပတ်အတွက်မှာတော့ဗုဒ္ဓဘုရင်မွေးဖွားသူတွေဟာကျွန်တော်တို့ဖုန်းတို့ကြီးနေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ဖုန်းကကျွန်တော်မြင်မာနေတဲ့ရက်တွေဖြစ်တယ်အဲ့ဒါကြောင့်မို့ဒီလိုရံမျိုးတွေမှာကျွန်တော်အကြီးကဲကိုယ်ကိုမားစားတာမျိုးအကြီးကဲကူညီတာမျိုးအကြီးကဲအထောက်အပံ့တွေကိုကျွန်တော်တို့များစွာရရှိတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာပဲဘိုလ်ဘူးနေမွေးဖွားသူတွေကကျွန်တော်တို့ရှူဝင်မယ်အဝေးကနေပြီးတော့ကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့အောက်လက်ငယ်သားတွေကိုယ့်ရဲ့သားသမီးတွေကျွန်တော်တို့ရောက်လာတာမျိုးတွေဖြစ်နေမယ်အဲ့တော့ဒီရက်တွေတွင်မှာတော့ဘိုလ်ဘူးနေမွေးဖွားသူတွေဟာကျွန်တော်တခုရှိတာအလုပ်ပြောင်းခြင်းစိတ်တွေပေါ်တတ်တယ်အလုပ်ထွက်ခြင်းစိတ်တွေပေါ်တတ်တယ်အလုပ်တနေရနေ့တနေရကိုရွှေ့ခြင်းစိတ်တွေပေါ်တတ်တယ်အဲ့လိုမျိုးစိတ်တွေရှိနေတယ်ဆိုတော့ကျွန်တော်တို့အလုပ်ပြောင်းရှိတာမျိုးအလုပ်နေရာပြောင်းရှိတာမျိုးဆိုရင်မလုပ်တင်နေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာတော့ဘိုလ်ဘူးနေမွေးဖွားသူတွေဟာမနာလိုသူတွေလုံးလို့ကိုယ့်လုပ်ငန်းတွေထိခိုက်တတ်တာကိုတော့သတိထားရမယ်တခုဆိုကိုယ့်ကိုမနာလိုလို့ခြောက်တွန်းတာမျိုးကိုယ့်အလုပ်ကိုကျွန်တော်တွေးဖယ်ဝအောင်ကိုယ့်စိတ်ကူးညီမှန်းချက်တွေကိုတွေးဖယ်ဝအောင်ကျွန်တော်လုပ်ခဲ့တာဟာမိတ်ဆွေတွေကနေပြီးတော့မနာလိုသူတွေကနေတော့လုပ်တတ်တာလေးတွေတော့ကျွန်တော်တို့သတိထားရမယ်ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာပဲကိုယ့်ရဲ့လှုပ်ဖို့ကိုင်းပါခြင်းကျွန်တော်တို့စိတ်ဝမ်းကွဲစရာလေးတွေကြုံတတ်တယ်။ကိုယ့်ကတော့သူတို့ကတပြည့်ဟာမျိုးပေါ့။တယောက်နဲ့တယောက်ညှိမြနိုင်မရပြီးကျွန်တော်စိတ်ဝမ်းကွဲစရာလေးတွေဖြစ်တတ်တာကိုတော့သတိထားမှရက်တွေဖြစ်တယ်။အဲ့တော့ဒီရက်တွေတွင်မှာတော့ကျွန်တော်တို့ငွေကြေးကိစ္စနဲ့ပတ်သက်ရင်စိတ်ဆင်းရတတ်တယ်။အဲ့တော့ငွေကြေးနဲ့ပတ်သက်ရင်တော့ဒီလိုရံမျိုးတွေမှာတော့ဘောတခုနဲ့မွေးဖွားသူတွေဟာကျွန်တော်ပေးစရာရှိရင်မပေးနိုင်ဘူး။ရမ်းစရာရှိရင်လည်းကျွန်တော်တို့မရဘူး။ဝင်စရာရှိရင်လည်းကျွန်တော်မဝင်တဲ့ရက်တွေဖြစ်နေပါလေ။အဲ့တော့ဒီရက်တွေတွင်မှာတော့ကျွန်တော်တို့ဘောတခုနဲ့မွေးဖွားသူတွေအနေနဲ့ကန့်ကောက်တယ်လို့တော့ကျွန်တော်တို့ပြောလို့မရတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေမှာဗုဒ္ဓဘုရင်မွေးဖွားသူတွေဟာဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကောင်းလဲဆိုတော့ကျွန်တော်နိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စဆိုရင်ကောင်းတယ်နိုင်ငံခြားတော်မှုစီစဉ်ထားတာမျိုးဆိုရင်ဒီလိုရက်မျိုးတွေမှာနိုင်ငံခြားနဲ့ပတ်သက်ပြီးကျွန်တော်အကန့်အခွင့်အလမ်းကောင်းနေဖြစ်နေတဲ့ရက်တွေဖြစ်တယ်အဲ့တော့နိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်ကောင်းတယ်အဝတ်အထည်နဲ့ပတ်သက်တဲ့ကိစ္စတွေလူမျိုးခြားဘာသာခြားနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဓာတ်ဆီတို့ဒီဇယ်တို့ဒေါ်လာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေညီတို့အမွေတို့ဖုန်းတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေပွဲရုံပွဲစားပုံစံလုပ်ရမယ့်ကိစ္စမျိုးတွေပညာရေးဘာသာရေးသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့ဒီလိုရံမျိုးတွေမှာထူးထူးခြားခြားကိုယ့်အတွက်အဆင်ပြေအောင်မြင်စေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကတော့ကျွန်တော်တို့အောင်မြင်အဆင်ပြေပြီးဘယ်ကိစ္စတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့တတိထားရလဲဆိုတော့တုတ်တန်တစ်တဲနဲ့ပတ်သက်တဲ့ကိစ္စတွေအသီးနှံနဲ့ပတ်သက်တဲ့ကိစ္စတွေရေထွက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေကြောက်တို့ကားတို့ငါးတို့ငွေတို့ခြံတို့နဲ့ပတ်သက်တဲ့ကိစ္စတွေကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စတွေကုန်းတို့ကြံတို့ကိုင်းတို့ငရုတ်တို့နဲ့ပတ်သက်တဲ့ကိစ္စတွေဆိုတော့တတိထားပြီးလုပ်ငန်းဆောင်ရွက်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာဗုဒ္ဓဘုရင်မွေးဖွားသူတွေကကျွန်တော်ရောင်းချင်တဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့ဆိုရင်မလုပ်အောင်လဲဆိုတော့ကျွန်တော်တရား20တာနဲ့ကိုရောင်းချင်တဲ့ပစ္စည်းတွေကိုတရား20တာကိုအိတ်တိတ်ထည့်ပြီးကိုရောင်းချင်တဲ့ပစ္စည်းတွေကိုကျွန်တော်အဲ့တရား20တာထည့်ထားတဲ့အိတ်နဲ့တို့ထီရိုက်ခေါက်ပြီးမှဆိုရင်ဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ဗုဒ္ဓဘုရင်မွေးဖွားသူတွေကကျွန်တော်တို့အိမ်တွင်းအိမ်တော်ရင်းတွေအခြေအနေနဲ့ပတ်သက်ရင်ကျွန်တော်တို့မตายရတဲ့ရက်တွေတော့ဖြစ်နေတဲ့ရက်တွေဖြစ်တယ်အဲ့တော့အကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေကတော့2939ဆိုတဲ့ကဏ္ဍနံပါတ်တွေဟာဒီလိုရံမျိုးတွေမှာအကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေဖြစ်ပါတယ်အဲ့တော့ကျမ်းမာရေးနဲ့ပတ်သက်တော့ကျွန်တော်ဘာသတိထားရလဲဆိုတော့ခါးနဲ့ပတ်သက်တာခြေနဲ့ပတ်သက်တာလေးတွေကတော့သတိထားရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာဗုဒ္ဓဘုရင်မွေးဖွားသူတွေဟာတခုကိစ္စတွေကျွန်တော်ထူးထူးခြားခြားအောင်မြင်အစဉ်ပြေခြင်းလို့ပဲဖြစ်ဖြစ်လူချင်းတန်းခြင်းလို့ပဲဖြစ်ဖြစ်ကျွန်တော်ဘာလို့ရလဲဆိုတော့အိမ်ဖျားပါပဲမက်ဆော့ဖျားချင်းကိုရောမြတ်ကြီးကိုပေါင်ပေါင်ငါးချက်ထပ်ပြီးပေါင်ပေါင်ငါးချက်ထပ်ပြီးမက်ဆော့ဖျားချင်းကိုရောမြတ်ကြီးကိုလေးလေးနက်နက်ကတ်လို့ပြီးဆူတောင်းလိုက်မယ်ဆိုရင်ဒီရက်တွေမှာကိုယ့်ရဲ့ထူးထူးခြားခြားကိစ္စတွေအောင်မြင်အစဉ်ပြေသွားမယ်ပြည့်မြောက်သွားမယ်ရက်တွေဖြစ်ပါတယ်ဗုဒ္ဓဘုရင်မွေးဖွားသူများအားလုံးကျမ်းမာချမ်းသာကြော်ရှင်ကြပါစေခင်ဗျာ